ကျွန်တော်တို့လွတ်လပ်တယ်လွတ်လပ်ခြင်းဆိုတာအပြစ်မှမရှိဘူးကျွန်တော်နှလုံးသားထဲမှာပဲရှိတယ်။မွေးကလေးကကျွန်တော်တို့လွတ်လပ်တယ်ဆိုဆိုက်ယတီကကျွန်တော်တို့ဘရိန်ဝက်ဆိုတာတယ်ဘာသာရေးတယ်လူမျိုးရေးတယ်အဲ့လိုလီးပဲကာချာရောလီးပဲအဲ့တော့ကျွန်တော်တို့နောက်တစ်ချိန်တစ်ပုံးနဲ့ပဲ freedom လို့ခေါ်တယ်။